ာဏာသိမ်းထားတဲ့စစ်တပ်ကိုဒီမနက်မှာပဲမြို့သားညီညွတ်ရေးအစိုးရ NUG ကစစ်ကြေညာလိုက်ပါပြီ။ပြည်သူတော်လှန်ရေးအခြေအနေကဘလို့ရှိလာနိုင်ပါသလဲ။ပြည်သူတော်လှန်ရေးသမားတွေဘက်ကဘာတွေသတိထားသင့်ပါသလဲ။စတဲ့အားနည်းချက်အသာချက်တွေကိုသိနိုင်ဖို့အဘအင်အားကြီးဆုံးအမေရိကန်တပ်မတော်မှဒုဗိုလ်မှူးကြီးအဆင့်ထိတာဝန်ထမ်းဆောင်မှုတဲ့ဒေါ်မီမီဝင်းဘက်ကိုဖိတ်ခေါ်ထားပါတယ်။ဒေါ်မီမီဝင်းဘက်မင်္ဂလာပါခင်ဗျာ။ဒီမနက်မှာပဲ NUG ကပြည်သူတော်လှန်ရေးစပြီလို့ကြေညာလိုက်ပါပြီ။အချိန်ကောင်းလို့ထင်လားခင်ဗျာ။ဒီပြည်သူလူထုနဲ့ EAOs တွေနဲ့เนาะ EAO တွေနဲ့ပူးပေါင်းဆောင်ရွက်တဲ့ဥစ္စာဒီအချိန်တော်တော်လေးမှာတော်တော်မြန်မြန်သူတို့လုပ်နိုင်ရဲ့ဆိုတာအံ့ဩစရာတခုเนาะ။နောက်ပြီးတော့သူတို့ဗာလဲဟိုသူတို့เนี่ยဒီစိတ်အားပြင်းတဲ့အခါကျတော့လေသူတို့ရဲ့အားလုံးရည်ရွယ်ချက်ကအတူတူပဲเนาะ။ဆိုတော့ဟုတ်တယ်ဒီအချိန်မှာပူးပေါင်းရေးကအရေးကြီးတယ်ဆိုတော့အဲ့ဒီဥစ္စာကိုပြန်ပြီးတော့ကြီးလိုက်တဲ့အခါကျတော့သူတို့အံ့ဩစရာပဲသူတို့လုပ်နေတာလေဟုတ်ကဲ့အာနာသိန်းစစ်တပ်ကဒီအခြေအနေကိုနိုင်နင်းစွာကင်တွယ်နိုင်မယ်လို့ထင်ပါသလားတက်တွင်းအခြေအနေရောဘလို့ဖြစ်လာမယ်ထင်ပါသလဲခင်ဗျာအခုအချိန်မှာအဲ့ဒီပထမဆုံး၃ချက်ပေါ့နော်အရေးကြီးတဲ့ဥစ္စာ၃ချက်တခုရှိတယ်၃ချက်ရှိတယ်အဲ့ဒီဥစ္စာကပထမကနော်မြန်မာတက်မတော်အတွက်เนาะရေရှည်ရက်တီရေကအခုမှမေးခွန်းတစ်ခုဖြစ်เสียတွေ့เสียဖြစ်လာပြီเนาะသူတို့ရဲ့ဟိုတက်ထဲမှာမောပန်းတာနဲ့ဟိုလူမရှိတော့တာနဲ့ဟိုအစုံမဲဆိုတော့အဲ့ဒါတကူနောက်ပြပြည်သူလူလူရဲ့ဘာလဲပံ့ပိုးမှုကလည်းမရှိတော့ဘူးเนาะများတော့ပြပြည်သူမျိုးတို့များတော့ဖြင့်ဒီလူရဲ့ဟိုမရှိတော့ဘူးနောက်တစ်ခုကြတော့ပြည်ပဆိုင်ရာကလည်းဟိုနေမဖြစ်တော့ဘူးပြည်ပဆိုင်ရာကလည်းသူတို့ဘရားတော့အဖြစ်ပြည်ပဆိုင်ရာနိုင်ငံတွေကလည်းသူတို့ပံ့ပိုးမှုမပေးဘူးနောက်တစ်ခုကြတော့ဟိုနေလည်း leadership ပေါ့နော် the ခေါင်းဆောင်များရဲ့ရှင်းဝဇာတိထားပေါ့နော်အဲ့ဒီအချိန်မှာလည်းလူတွေကအများကြီးသူတို့ကိုမေးခွန်းနေအများကြီးသူတို့မှာရှိတယ်သူတို့ရဲ့အချင်းဘာလို့လဲဆိုတော့အဲ့ရုပ်စာအရေးကြီးတယ်ဘာလို့ဆိုလူပြည်သူလူထုဖြစ်ဖြစ်ဗလဲဟိုနေပြည်ပဆိုင်ရာဖြစ်ဖြစ်ခေါင်းဆောင်များရဲ့အကျင့်ဝတ်ဇာတိထကိုဟိုနေဒီလိုမျိုးဗလဲမေးခွန်းနေရှိလာလို့ရှိရင်သူတို့ပြောတဲ့ဥစ္စာမယုံတော့ဘူးဆိုကဘာပြောမယုံတဲ့ဥစ္စာဆိုတော့အဲ့ဒါဆိုတော့သူတို့အတွက်တော်တော်ခက်ခဲနော်အဲ့ဒါကြောင့်မလို့တခုအာနောက်တစ်ခုကြတော့ဟိုနေပေါ့ဟိုဗလဲဒီစိတ်ဓာတ်ခွန်အားနဲ့ပတ်သက်ပြီးတော့ဒီဥစ္စာကတော့ဟိုအခုချိန်မှာပေါ့နော်ဒီအနီတို့တွေ့နေတာကfirepower နဲ့ဟိုနည်းနဲ့ဟိုပြည်သူလူထုရဲ့ power เนาะ people power နဲ့ဒီပြင်ပြိုင်နေတာတွေ့ရတယ်လက်နဲ့ခွန်အားနဲ့เนาะပြည်သူလူထုခွန်အားကအခုကဒီဥစ္စာဒီရှင်ပြိုင်နေတဲ့ဘွဲတစ်ခုဖြစ်နေတယ်လို့ပြောလို့ရတယ်နောက်ထပ်သိကျင်တာကအရှိတောင်အရှမတောင်အင်အားကောင်းတယ်လို့သတ်မှတ်ခံရတဲ့စစ်တပ်ပေါ့လေဒီစစ်တပ်ကိုစိတ်တက်တစ်ခုတည်းနဲ့ရင်ဆိုင်ရမယ့်ပြည်သူတွေဘက်မှာအသာရနိုင်တဲ့အခွင့်အလမ်းပေါ့เนาะအားတာတဲ့အခြေအနေတွေပေါ့အဲ့ဒါတွေကဘာတွေများရှိမလဲခင်ဗျ။ဒါပေမဲ့ပြည်သူလူထုရဲ့အားတာချက်ကတာကနပြောသလိုပဲဦးနေစိတ်ဓာတ်ခွန်အားအယမ်းပြင်းတယ်အယမ်းပြင်းတဲ့အခါကျတော့သူတို့ဟိုဗာလဲသူတို့လုံနီလုံဟန်ပေါ့နော်လုံနီလုံဟန်သူတို့တီထွင်ပြီးတော့လုံနေကြတယ်တီထွင်ပြီးတော့လုံနေကြတယ်ဘာလို့လဲဆိုတော့နောက်တစ်ခုကကျတော့လေဒီ environment ပေါ့နော်အခုလုံနေတဲ့အခုကဘာမှာဒီအခု environment လို့ပဲပြောပါပတ်ဝန်းကျင် operating ပတ်ဝန်းကျင်ပြောင်းလဲပါလို့ပေါ့နော်သူတို့အရင်တော့ဆိုလို့ရှိရင် information communication technology တွေအများကြီးဖြစ်လာတယ် and the gen z တွေကသူတို့ဒီဥစ္စာသူတို့အရန်ကျွမ်းကျင်နောက်ပြီးတော့သူတို့ကိုယ်နိုင်ကလည်းဒီဘာလဲD twin ဆန်းတက်တဲ့ဥစ္စာတွေလောက်တက်တယ်နဲ့တခါတခါမြမနီမြဟာမြမဟံပေါ့နော်ဒါပေမဲ့သူတို့ဘာလဲ D twin ပြီးတော့လုံနေတာအေးရှိနေတယ်ဆိုတော့လေဟိုဝင်အဲ့ဒီဥစ္စာကိုကြည့်ပြီးတော့ပြန်ပြီးတော့ခြုံပြီးလို့ပြောရမယ်ဆိုလို့ရှင်အန်ဒီတို့ကဟိုတခြားနေရာတွေမှာလည်းကြည့်လိုက်လို့ရှိရင်နော်ဒီလိုမျိုးစစ်ဖြစ်တဲ့အခါမှာဟို fire power နဲ့ people power เนาะ fire power နဲ့ people power နဲ့ရှင်ပြိုင်ပြီးတော့လုပ်တဲ့အခါမှာညာတော့အပြင် people power ပေါ့เนาะပြည်သူလူထုရဲ့ခွန်အားကပို့ပြီးတော့အရေးကြီးတယ်လို့တွေ့တာတယ်အဲနောက်ပြီးတော့ပြည်သူလူထုရဲ့ဒီဥစ္စာခွန်အားကလည်းအရန်ပြီးတော့ပို့ပြီးတော့ကြီးမားလာတာဘာလို့လဲဆိုတော့သူတို့တွေကအရန်နာကြီးသွားတယ်အရန်နာကြီးပြီးတော့ခွင့်မလွတ်နိုင်တိအထီအောင်ဆိုအဲ့ဒီဥစ္စာမျိုးကသူတို့ရဲ့
ခွန်အားကိုပို့ပြီးတော့တက်စီချင်တက်စီရယ်ပေါ့နော်အဲတခုရှိတာကဒီတော်လန်ရေးစပြီးလို့မကြေညာခင်တည်းကလူငယ်တွေကဖန်ဆီးခံရတာတွေလည်းရှိနေတယ်ဒီဖြစ်စဉ်တွေကိုပြန်ကြည့်လိုက်လို့ရှိရင်လည်းဒီလူမှုကွန်ရက်တွေလက်ကင်ဖုန်းတွေကနေတစင်သတင်းတွေပေါက်နေတာတွေ့ရပါတယ်ဆိုတော့သတင်းအချက်အလက်လုံခြုံရေးကပေါ့လေဒီစစ်ပွဲတစ်ခုအတွက်ဘယ်လောက်ထိအရေးပါလဲခင်ဗျအာသတင်းလုံခြုံရေးကနော်အာဘယ်အဖွဲ့မဆိုသတင်းလုံခြုံရေးရှိရတယ်လေကုမ္ပဏီတွေတောင်မှလည်းကုမ္ပဏီတွေတောင်မှပဲသူကကိုယ့်ရဲ့ဗာလဲ new product နော်အစ်စ်အဲတခုခုအစ်စ်ထုတ်တော့မယ်ဆိုလို့ရှိရင်နည်းနည်းလေးသတင်းလုံခြုံပြီးတော့မှလုပ်ရတယ်မလားဆိုတော့အခုအချိန်မှာပေါ့နော်စစ်စင်ရေးတို့စစ်ရေးနဲ့ပတ်သက်ပြီးတော့လုပ်တဲ့အခါမှာဒီဥစ္စာပို့တော်မှအရေးကြီးသေးတယ်ပေါ့နော်အရေးကြီးတယ်ဆိုတော့ကိုယ်အဲ့ဒီဥစ္စာအများအားဆင်ခြင်ပြီးတော့အာလုပ်ရတာပေါ့ဒီဥစ္စာကတော့နော်ကိုယ့်ရဲ့လုပ်မဲ့ဥစ္စာကိုကိုယ်ဟိုဘက်ကတယောက်မသိလို့ရှိလို့ရှိရင်ပို့ကောင်းတာပေါ့သူတို့သိလို့ရှိရင်သူတို့အဆင်သင့်ပြင်နေစရာပြင်ထားနေလို့ရတာပေါ့ခွန်အားများတဲ့လူနဲ့ဒီဘက်ကခွန်အားနည်းတဲ့လူနဲ့တိုက်တဲ့အခါမှာဒီ element of surprise เนาะ element of surprise ဆိုတာရှိတယ် so element of surprise ဆိုတာကကိုယ့်ရဲ့အကြောင်းကိုဘယံသူကမသိတဲ့အခါကျတော့ကိုယ်ကသူ surprise လုပ်လို့ရတယ် so အခုချိန်မှာကျတော့ဟိုဗာလဲဒီလိုမျိုးသတင်းတွေပေးလိုက်တဲ့အခါကျတော့เนาะမတော်တဆပေးလိုက်တဲ့အခါကျတော့အဲ့ဒီချိန်မှာဒီ element of surprise တွေပါတွေကယော့လာတာပေါ့ဒါကတော့ဒီဥစ္စာစစ်တိုက်တဲ့အခါမှာဒီ element of surprise ကတခုအရေးကြီးတဲ့အရာတစ်ခုပဲဟုတ်ကဲ့နောက်ဆုံးမေးခွန်းပါခင်ဗျာကမ္ဘာအင်အားကြီးဆုံး American စစ်တပ်မှာဒုဗိုလ်မှူးကြီးစင်တီတာဝန်ထမ်းဆောင်မှုသူတယောက်အနေနဲ့ပေါ့လေသုံးသက်ချက်ကိုသိကျင်တာပါဒီကနေ့ကစပြီးတော့လင်းနေလင်းအောင်မြေဆောင်မကြံတော်လှန်ဖို့ NUG ကလည်းအချက်ပေးလိုက်ပြီပေါ့လေဒီပြည်သူတော်လှန်ရေးရဲ့လားလားဘလို့ဖြစ်လာနိုင်တယ်လို့သုံးသက်ချင်ပါလေခင်ဗျာဒီစုစည်းနိုင်စွမ်းဆိုတာအရင်သူတို့မစူးစီးနိုင်တာကသူတို့မှာရည်ရွယ်ချက်ကကွဲပြားနေတယ်အခုအချိန်မှာသူတို့အားလုံးကရည်ရွယ်ချက်ကတခုတည်းအတူတူပဲခုနပြောသလိုလေလုပ်ငန်းနည်းနည်းကွဲရင်ကွဲပြားလိမ့်မယ်ဒါပေမဲ့သူတို့အားလုံးရဲ့ရည်ရွယ်ချက်ကအတူတူပဲဖြစ်သွားပြီဆိုတော့ဒီဥစ္စာအရေးကြီးဆုံးပဲဘုံရင်ပူပေါင်းဆောင်ရွက်လုပ်တဲ့အခါမှာအဲဘယ်နေရမဆိုဒီစစ်တိုက်တာလည်းအတူတူပဲဟိုနေတခြားနေရာမှာပူးပေါင်းဆောင်ရွက်တာလည်းအတူတူပဲရည်ရွယ်ချက်ကအတူဖြစ်သွားပြီဆိုလို့ရှင်အဲ့ဒါနောက်ကသူ့အိမ်သူအလိုလိုလိုက်လာတတ်တာရှိတယ်သူတို့ရရတဲ့နည်းနဲ့မရရတဲ့နည်းနဲ့ပေါ့နော်ဒီဥစ္စာကိုပူးပေါင်းဆောင်ရွက်ဖို့သူတို့လုပ်တတ်တယ်လူတိုင်းကလုပ်တတ်တယ်အခုချိန်မှာလည်းဟိုဒီအရေးခင်းနဲ့ကြီးလိုက်လို့ရှင်ဟိုနေရော EAO တွေရော PDF တွေရောအားလုံးဗာလဲပြည်သူလူထုရောအားလုံးကအတူတကွပဲသူတို့ရဲ့ရည်ရွယ်ချက်ကတခါတည်းတစ်ထက်တည်းဖြစ်နေတယ်ဆိုတော့သူတို့ရရတဲ့နည်းနဲ့အာလုံနိုင်မယ်လို့အနေချင်တယ်ဘာလို့လဲဆိုတော့အာစိတ်သွားရကိုပါလေစိတ်သွားရကိုပါဆိုတော့အဲ့ဒါစိတ်ကအရေးကြီးဆုံးဆိုတော့အခုအချိန်မှာအဲ့ကြောင့်မလို့ပြောနေတာအခုအချိန်မှာစိတ်ခွန်အားနဲ့လက်နဲ့ခွန်အားပေါ့နော်အဲ့ဒါနောက်ခုကိုပြန်ပြီးတော့လုပ်မယ်ဆိုတော့ကြည့်ရတာပေါ့ဘယ်သူနိုင်မလဲတော့အသေးချာဒီမှာအသေးချာပြောလို့မရဘူးဒါပေမဲ့ဟိုနေအာတခြားနေရာတွေမှာစုံတုံးသက်ပြီးတော့ကြည့်လိုက်လို့ရှိလို့ရှင်အဖြေကပြည်သူစိတ်ခွန်အားအရင်ရေးကြည့်ရလို့တွေ့တာမနောကိုခုလိုဒီတခြားရောကြည့်ကြပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကညလိုင်းလေးမှာ